င်္ဂလာပါရှင်ကျမတို့ခိုင်ပန်းတို့ပါ TV ရုံမြင်သံကြားရဲ့နောက်ဆုံးစစ်စီရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဩစတြေးလျနိုင်ငံသားစီးပွားရေးပညာရှင်ပါမခမစ္စတာရှောင်းတန်ရဲ့အမှုကိုဇွန်လ9ရက်နေ့ကရုံးထုတ်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းကနေသိရပါတယ်။စစ်ကောင်စီကစီးပွားရေးအကြံပေးရှောင်းတန်ရဲ့ကိုလာဝကအက်ဥပဒေနဲ့ဆွဲဆိုထားပြီးတော့မြန်မာနိုင်ငံအစိုးရလိုအပ်ချက်များအက်ဥပဒေပုံမှန်31ခန်းငယ်အမှုမှာလဲနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ဦးစိုးဝင်းစီမံဘဏ္ဍာဝန်ကြီးဦးဆက်အောင်စီမံဘဏ္ဍာစမှုတုဝန်ကြီးဦးကျော်ဝင်းစီမံဘဏ္ဍာဝန်ကြီးဟောင်းတို့ကိုအမှုတွဲအဖြစ်တရားဆွဲဆိုထားတာဖြစ်ပါတယ်ဒီကနေ့ရုံးချိန်မှာရှောင်းတန်ရဲ့အပေါ်မှာဆွဲဆိုထားတဲ့မြန်မာနိုင်ငံအစိုးရလိုအပ်ချက်များအက်ဥပဒေပုံမှန်31ခန်းငယ်နဲ့ပတ်သက်လို့ဆွဲချက်တင်အမိန့်ချလိုက်ပြီးတော့အမှုတွဲပါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ဦးစိုးဝင်းစီမံဘဏ္ဍာဝန်ကြီးဦးဆက်အောင်စီမံဘဏ္ဍာစမှုတုဝန်ကြီးဦးကျော်ဝင်းစီမံဘဏ္ဍာဝန်ကြီးဟောင်းတို့ကိုလည်းအားပေးကူညီမှုနဲ့ဆွဲချက်တင်အမိန့်ချမှတ်လိုက်တယ်လို့တရားရုံးရဲ့နှိစက်သူတူကပြောပါရယ်ဆွဲချက်တင်အမိန့်ချမှတ်လိုက်တဲ့အတွက်ကြောင့်ဆွဆွဲခံရသူတွေကတရားလိုအပါအဝင်၄ဦးကိုပြန်ခေါ်သက်သေခေါ်လိုက်တယ်လို့လည်းဆိုထားပါရယ်ရှင်ကျန်ကုန်မျိုးတက္ကသိုလ်ရေးသားလမ်းမှာရှိတဲ့ချက်အမှတ်54အမွေအမှုနဲ့ပတ်သက်ပြီးတော့ဒေါက်တာဆန်းစုကြည်ရဲ့အကူဖြစ်သူဦးအောင်ဆန်းဦးကအထူးအယူခံတင်ထားတာကိုကြားနာမဲ့ရက်ကိုပြည်ထောင်စုတရားလွှတ်တော်ချုပ်ကကြေညာပါရယ်ဒီအမှုနဲ့ပတ်သက်ပြီးတော့ချက်ထဲကနှစ်ထပ်တိုက်ပါဝင်တဲ့အချမ်းကိုဒေါက်တာဆန်းစုကြည်တစ်ထပ်တိုက်ပါတဲ့အချမ်းကိုဦးအောင်ဆန်းဦးအတီးတီခွဲဝေယူဖို့နဲ့2016ခုနှစ်မှာရန်ကုန်အနောက်ပိုင်းခရိုင်တရားရုံးကအမိန့်ချမှတ်ထားပြီးသားဖြစ်ပါရယ်ဒါကိုလည်းမကျင်တဲ့အတွက်ကြောင့်ဦးအောင်ဆန်းဦးကပြည်အောင်စုတရားလွှတ်တော်ချုပ်ကိုအယူခံတက်ခဲ့ပေမဲ့ပတ်လက်ခံခဲ့ရတာဖြစ်ပါတယ်။အခုခါမှာတော့အာဏာသိမ်းစစ်ကောင်စီလက်ထက်မှာအထူးအယူခံထပ်တင်တာဖြစ်ပြီးပြည်အောင်စုတရားလွှတ်တော်ချုပ်ကအခုဇွန်လ28ရက်နေ့မှာကြားနာဖို့ကြေညာထားတာပါ။နေအီကနှိပါရှိတဲ့ချန်မက်54နဲ့ပတ်သက်လို့ဦးအောင်ဆန်းဦးကအမွေခွဲပေးဖို့စတင်တရားဆွဆိုခဲ့တာဖြစ်ပါတယ်။ဒါအပြင်ချန်ကိုလေလံတင်ရောင်းချပြီးတဝက်စီယူဖို့ပြောဆိုမှုပေမဲ့ဒေါက်တာဆန်းစုကြည်ကရောင်းချဖို့လက်မခံခဲ့ဘူးလို့သိရပါတယ်ရှင်။ရန်ကုန်တိုင်းတာရကုန်မြို့နယ်နဲ့လိုင်သာမြို့နယ်တွေမှာရှိတဲ့အုပ်ချုပ်ရေးအဖွဲ့ဝင်တွေတနက်နေ့ပြစ်တက်ခံရတယ်လို့ဒေသခံတွေကပြောပါရယ်။ဆွန်လာခွေးရဲ့နေမနက်ပိုင်းကအခုလိုပြစ်တက်ခံခဲ့ရတာဖြစ်ပြီးတော့တာရကုန်မြို့နယ်106ရပ်ကွက်မှာရှိတဲ့ယာယီမှုဖြစ်သူကရပ်ကွက်ရုံးကနေနိုင်ငံတော်အလံလွှင့်ပြီးအပြန်လက်ဖက်ရည်တောက်နေတဲ့အချိန်တနက်နေ့ပြစ်ခတ်သွားခဲ့တာဖြစ်ပါရယ်။အမည်မသိတနက်သမားကတနက်နေ့၅ချက်ပြစ်ခတ်ခဲ့တာဖြစ်ပြီးဥကောင်ရှင်ဘက်နဲ့ခြေလက်တွေမှာဒဏ်ရာရရှိခဲ့တာဖြစ်ပြီးလက်ရှိမှာတော့စီရင်တင်ထားပြီးတော့အခြေအနေစိုးရိမ်ရတယ်လို့ဆိုပါရယ်။လာတူဝဲလိုင်းသာမြို့နယ်အမှတ်20ရပ်ကွက်ကယာယီမှုဦးဝင်းစော်ဆိုသူကိုအမည်မသိတဲ့တနက်သမားကရပ်ကွက်ရုံအနီးမှာတနက်နဲ့3ချက်ပြစ်ခတ်သွားခဲ့ပြီး1 byte ထိမှန်သွားတဲ့အတွက်ကြောင့်စိုးရိမ်ရတယ်လို့လည်းရပ်ကွက်နေပြည်သူတူကပြောပါရယ်။အဲ့ဒီယာယီမှုကတော့ဈေးဝယ်ထွင်ရင်းနဲ့အပြစ်ခံရတာဖြစ်ပြီးလက်ရှိမှာတော့လိုင်းသာစေယုံမှာစေကူတာမှုခံယူနေရတယ်လို့ဆိုပါရယ်။အခုလိုပြစ်ခတ်မှုနဲ့ပတ်သက်လို့ဘယ်အဖွဲ့အစည်းကဆောင်ရွက်တယ်ဆိုတာကိုတော့မသိရသေးပါဘူးရှင်။မွန်ပြည်နယ်မော်လမြိုင်မြို့တန်လွင်ဥယျာဉ်အနီးမှာဇွန်လ10ရက်နေ့ညနေ6နာရီအချိန်ကအမျိုးသားတအူတနက်နဲ့ပြစ်သက်ခံခဲ့ရတယ်လို့ဒေသခံတွေက TVB ကိုပြောပါရယ်ဒုဗိုလ်ချုပ်ကြီးအောင်လင်းတွင်းနဲ့ဆွေမျိုးတော်ဆက်တဲ့ဆိုတဲ့ဥမျိုးမင်းထွတ်ကိုမော်လမြိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကတနက်နဲ့ပြစ်ခတ်သွားတာဖြစ်ပါရယ်တနက်နဲ့ပြစ်ခတ်ခံရတာကြောင့်ဥမျိုးမင်းထွတ်မှာတနက်တန်ရာ5ချက်ရရှိပြီးတော့အခင်းဖြစ်နေရမှာပဲပွဲချင်းပြီးတည်ဆုံသွားပါရယ်မော်လမြိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကတော့ဥမျိုးမင်းထွတ်ဟာမြို့အတွင်းအစင်းဝင်ရောက်စစ်ဆေးရမှာဥဆောင်ပါဝင်တာတွေစစ်ကောင်စီတရင်ပေးဒလန်လုတာတွေစီဒီအမ်ဝန်ထမ်းတွေကိုချင်းချောက်အကြက်ကင်နေတဲ့အတွက်ကြောင့်ရှင်းလင်းရတာလို့ထုတ်ပြန်ထားပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့ဦးမျိုးမင်းထွတ်ဟာ WHO မှာကားဒရိုင်ဘာဖြစ်တာဝန်ထမ်းဆောင်တာ9နှစ်ရှိပြီဖြစ်ကြောင်းနဲ့အခုလိုတည်ဆုံမှုအပေါ်စိတ်မကောင်းဖြစ်ရတယ်လို့ဇွန်လ10ရက်နေ့မှာထုတ်ပြန်လာပါတယ်။ဦးမျိုးမင်းထွတ်ပြစ်သက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်ကမော်လမြိုင်မြို့အတွင်းပိတ်ဆို့ရှာဖွေစစ်ဆေးတာတွေလုပ်ဆောင်ခဲ့တယ်လို့လမ်းသွားလမ်းလာပြည်သူတွေကိုရိုက်နှက်စစ်ဆေးတာတွေလုပ်ဆောင်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဇွန်လ9ရက်နေ့ကစပြီးတော့မော်လမြိုင်မြို့ပေါ်လုံခြုံရေးတင်းကျပ်လာတယ်လို့မြို့အဝင်ထွက်စစ်ဆေးဂိတ်တွေမှာလည်းစစ်ဆေးမှုတွေပုံမှန်တင်းကျပ်လာပါရယ်ရှင်။စကိုင်းတိုင်းမုံရွာမြို့မှာဇွန်လ9ရက်နေ့မနက်ကမုံရွာလူငယ်များအစည်းအရုံးနဲ့မုံရွာအခြေခံပညာကျောင်းသားများတက်မကတို့ပူးပေါင်းပြီးတော့မြို့ရဲ့အထင်ကြီးရလမ်းမကြီးတစ်ခုဖြစ်တဲ့ထန်းတော်ရက်ွက်အာဇာနီလမ်းပေါ်မှာဆရာနာရှင်ဆန့်ကျင်ရေးတပိတ်မောက်ဆန္ဒပြခဲ့ကြပါတယ်။တိတုအတန်နဲ့ဖက်စစ်ပလင်ကိုရိုက်ခွဲမယ်ဆိုတဲ့စာရန်တွေကိုကင်ဆောင်ပြီးတော့တပိတ်မောက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပြီးအာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မွေးမင်းအောင်လှိုင်ရဲ့ပုံကိုလည်းမိရှုဖျက်ဆီးခဲ့ကြပါတယ်။စစ်ကောင်စီကစကိုင်းတိုင်းထဲမှာလူအခွင့်အရေးကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတဲ့အတွက်ဒေသခံတွေအနေနဲ့သွေးမအေးဘူးနဲ့ဆရာနာရှင်တော်လည်းမှာပူပေါင်းပါဝင်ပေးဖို့ကိုလည်းဟောပြောတာတွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့နယ်အောင်မင်္ဂလာကျေးရွာအနီးမှာဇွန်လ9ရက်နေ့မနက်ပိုင်းကတောဆင်ရိုင်းတကောင်တိုက်စုံးနေတာကိုတွေ့ရှိခဲ့ရတယ်လို့ဒေသခံတွေကပြောပါရယ်။အ
အမင်္ဂလာကျေးရွာရဲ့အရှိတ်မီတာ40လောက်အကွာဝေးကတောဆက်မှာတည်ဆုံနေတာဖြစ်ပြီးတော့လူတက်လို့တည်ထားတာမျိုးမဟုတ်ဘဲနဲ့တောဆင်ရိုင်းအချင်းချင်းတိုက်ခိုက်ပြီးတော့တည်ဆုံနေတာမျိုးဖြစ်နေတယ်လို့ဒေသခံတွေကဆိုပါရယ်။တည်ဆုံနေတဲ့ဆင်က1ဘိုက်ဖွင့်တည်ဆုံနေတာဖြစ်ပြီးမောင်းတော်မြို့နယ်တတော်ဦးစီးဌာနကိုအကြောင်းကြားထားပြီးတော့တတော်ဦးစီးဌာနရဲ့ညွှန်ကြားချက်အတိုင်းဆက်လက်လုပ်ဆောင်သွားမယ်လို့အမင်္ဂလာကျေးရွာအုပ်ချုပ်ရေးမှူးကပြောပါရယ်။ရခိုင်ပြည်နယ်ကမောင်းတောမြို့နယ်ဘူးတီတောင်မြို့နယ်နဲ့ရသေတောင်မြို့နယ်တွေမှာမေယူတောင်တန်းတွေပေါ်မှာဆိုရင်တောဆင်ရိုင်းတွေကျဆားနေတာရှိတယ်လို့ဒေသရင်းအချက်လက်တွေရသိရပါတယ်ရှင်။ GBO မြန်သားကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်။ကျမကတော့ခိုင်ပန်းတို့ပါ။